ကျွန်တော်နေပြည်နယ်ကလွိုင်းကောနေပညာတက်ကတော်နောက်ဆုံးနေကြောင်းသားကိုအောင်ကျော်မြတ်ကဝေထင်းလက်နက်တင်စက်ရုပ်တင်ကားငယ်စားကိုတီထွင်လိုက်ပါတယ်တိုက်ပွဲပြင်းထန်နေတဲ့ကရင်နီဒေသကကာကွယ်ရေးရဲဘော်တွေမြင်းမြင်းတိုက်ပွဲတွေမှာထိခိုက်နေဖို့အတွက်အခုလိုတီထွင်ပြစ်တာလို့သူကဆိုပါတယ်ဒီပြင်းတိုက်ပွဲတွေမှာကထိခိုက်ချက်ဆုံးများတယ်ပေါ့ထိခိုက်ချက်ဆုံးများတယ်များတဲ့ဝေးကနေပြောချဖို့အ
ကျွန်တော်အနေနဲ့ပဲလုပ်နေတယ်ဒါမှမဟုတ်ခက်ခဲရှိရင်ကျွန်တော်တို့ဒီရောင်းတငယ်ချင်းတဲ့အတောတိုင်းမင်းနဲ့တိုင်ပြည်ရနဲ့နေပညာဖွဲ့ရပါတော့တငယ်ချင်းတဲ့အတိုင်းမင်းနဲ့လှုပ်ဆောင်နေပေါ့နော်ကရင်နေပြည်နယ်မှာငွေကြေးလိုအပ်ချက်တွေနယ်မြေတည်ငြိမ်မှုမရှိတာနဲ့လိုအပ်တဲ့ပစ္စည်းမှာယူတဲ့အချိန်မှာစဉ်းညာမှုတွေရှိတဲ့အတွက်တီထွင်တဲ့အချိန်6လကြာမြင့်ခဲ့ပြီ လိုအပ်တာတွေကိုမြေမြန်ရမယ်ဆိုရင်တီထွင်ချိန်တလားလောက်သာကြာမြင့်မယ်လို့ကိုအောင်ကျော်မြတ်ကပြောပါတယ်အခုတီထွင်လိုက်တဲ့ဝေးထိန်လက်နက်တင်ဆက်ရုပ်တင်ကဟာကုန်ကျစရိတ်မြန်မာကျောင်းဝေး30ငါးသိန်းရှိပြီးတင်းနဲ့တက်လက်တင်ဆောင်မယ်ဆိုရင်တော့သိန်း100ကျော်လောက်ကျသွားနိုင်တယ်လို့သူကဆိုပါတယ်ကျွန်တော်ကဒါလေးကိုရတဲ့ဟိုလူရှင်ရရတဲ့လောက်လေးကျွန်တော်ဆူဆောင်းပြီးတော့မှဟိုလုဆောင်တ
မှာလို့ကျွန်တော်ထင်တယ်ကိုကစမ်းသပ်ကာလပဲရှိသေးတယ်ကျွန်တော်စမ်းသပ်နေလို့မရှိသေးတယ်ကျွန်တော်တို့ဟိုတိတ်ချပြီးဆုံးမမြေပြင်မှာတုံးမယ်ဘာလို့ဆိုတော့တကယ်တော့မတိတ်ချမရဘဲနဲ့ကျွန်တော်မြေပြင်မှာသွားတုံးလိုက်မှဆိုရင်ကျွန်တော်တို့ဆုံးရှုံးမှုတွေအများကြီးမှာပဲဒီတိတ်ချစမ်းသပ်ပြီးအကုန်လုံးအဆင်ပြေဆုံးမှတုံးမယ်ပေါ့နော်ကိုအောင်ကျော်မြတ်ဟာလက်ရှိအချိန်မှာကရင်ပြည်နယ်ကစစ်ကောင်စီကိုတော်လှန်နေတဲ့တပ်ဖွဲ့တွေကိုနှီးပညာနဲ့တစ်ဖက်တစ်လမ်းကနေကူညီပေးနေသူဖြစ်ပါတယ်။ဟိုဒီတစ်ခုရဲ့ကျွန်တော်လုပ်နေရမှာပေါ့ယင်းနေရတယ်ဟိုတခြားအရာလုပ်နေရဆိုတော့ကျွန်တော်ကဟိုဆက်ပြီးတော့ဒီလိုအပ်လိုသလိုဟိုလိုဟိုတည်ချင်မှုတော့ရှိတယ်အများကြီးပေါ့နော်။ဟိုဒါနဲ့ဟိုခြားပြလို့မရဘူးပြောလို့မရတဲ့အရာအများကြီးရှိတယ်ပေါ့နော်။ချို့ရတယ်ပြီးတဲ့ဟာတွေကပြီးနေပြီဒါပေမဲ့ကိုကျွန်တော်ဟိုချပြလို့ရတဲ့အနေထားတစ်ခုလောက်ပဲကျွန်တော်ချပြတယ်တချို့ဒီတကယ်ရေးကြည့်တဲ့ဟာတွေဆိုတော့ကျွန်တော်ပြပါဘောနော်ဒါတွေကတော့ကျွန်တော်ဟိုလုံနေစေပဲဘော